အားလုံးပဲမင်္ဂလာပါရှင်ဆရာသားဦးရဲ့ကိုရေးကိုရာကျိမ့်မှန်မင်းဆိုတဲ့စာအုပ်ကိုအပိုင်းတွေခွဲပြီးတော့ဖတ်ပြချင်ပါတယ်ပထမဦးစွာဆရာမောင်လေးရဲ့အမစာကိုဖတ်ပြမှာဖြစ်ပါတယ်အမကဗျာဆရာရင်းနဲ့ပတ်သက်ပြီးဂျာမန်ဒသနာပညာရှင်ဟိုက်ဒက်ကာကပြောပါတယ်ကဗျာဆရာလှုပ်တယ်ဆိုတာတစုံတစ်ခုကိုမပြောခင်အရင်နားထောင်မို့ပဲနားထောင်ခြင်းကအရင်လာတယ်ပြောခြင်းကအရင်မလာဘူးတဲ့ဟိုက်ဒက်ကပြောတယ်နားထောင်ခြင်းကိုနားထောင်ခြင်းတသက်အပြင်စောင့်ကြည့်ခြင်းအာယုံပြုတ်ခြင်းရှုမြင်ခြင်းစတဲ့အရာတွေလည်းပါဝင်တယ်လို့ကျွန်တော်ယူတယ်တာဦးဟာဟိုက်ဒက်ကပြောသလိုပြောခြင်းကိုလှုပ်ဖို့တဲ့နားထောင်ခြင်းကိုဦးစားပေးလှုပ်ဆောင်သူဖြစ်တယ်ပြီးတော့စောင့်ကြည့်သူအာယုံပြုတ်သူသူ့အိမ်ရဲ့တစက်မိတ်ပေါ်မှာနှွေရာသီလွန်သွားတာကိုသူစောင့်ကြည့်ရဲ့ပရစ်တွေစူညံရောက်ရှိလာတာကိုသူနားဆွံ့နေရေမြောင်းတွေကထောင်းမိကွက်ငါးကလေးတွေကိုသူမြင်နေနားဆိုင်ထားရင်ကြာကြွေကြတဲ့အတန်ကိုတော့ကြားရမယ်မြင်အောင်ကြည့်ရင်မိကိုရဲ့ကျွတ်ဆန်မာကျော်မှုကိုတော့တွေ့ရမယ်လို့သူရေးခဲ့တယ်တာဦးရဲ့ကြပြားတွေဟာနေစဉ်ဘဝရဲ့အသေးစိတ်ကိစ္စလေးတွေနဲ့တစ်ဖြက်ဖြက်လက်နေတယ်။အသေးစိတ်ဆိုတာမှာအခန်းထောင်မှာထိုးကြနေတဲ့နေအောင်တန်းတွေကအမုံကလေးတွေလိုအသေးစိတ်နေတာမျိုး။တာဦးကတတိဝလံအင်းဆက်ပိုးကောင်ပန်းအိမ်အသုံးဆောင်ပစ္စည်းစတဲ့အရာတွေကိုနေစဉ်ဘဝမြင်ခွင်းတွေကနေထည့်သွင်းအသုံးပြုရေးသားတယ်။တာဦးဟာရာဝတ္ထုတွေရဲ့အနာတက်မြင်ပေါ်မှာတက်တောင့်တက်တာမတ်တက်ရက်နိုင်သူပဲကောင်းငင်တဲ့မြေကြီးကိုချထားတဲ့မြင်းပေါ်မှာသူရက်တယ်ညအမောင်နဲ့နေအလင်းကိုချထားတဲ့မြင်းပေါ်မှာသူရက်တယ်လူအများရဲ့သမိုင်းနဲ့သူတူတည်းရဲ့သမိုင်းတို့ထိဆက်နေတဲ့မြင်းပေါ်မှာသူရက်တယ်ပြီးတော့နားဆိုင်ထောင်းတယ်အာယုံပြုတ်တယ်ဆောင်ကြည့်ရဲ့ရေးသားတယ်တောင်းရဲ့ကြပြားတွေမှာအတိတ်ဟာရေးကြည့်ရဲ့ဇက်ကောင်းဖြစ်တယ်ဒီအချက်ဟာခစ်ပေါ်ကြပြားရဲ့ထင်ရှားတဲ့လက္ခဏာရက်လည်းဖြစ်ပါတယ်အတိတ်ဖြစ်ရတွေဟာစကြဝဠာနဲ့အတူတည်ရှိနေတာပဲကြပြားရေးသူဟာအတိတ်ဖြစ်ရတွေကိုကြပြားရဲ့အကြောင်းအရာဖြစ်ပြန်လည်လက်ခံရရှိသူဖြစ်တယ်အတိတ်ဖြစ်ရတွေကိုကြပြာရေးသားခြင်းလုပ်ငန်းကတစ်ဆင့်ပြန်လဲစစ်ထုတ်ယူငင်အပြီးမှာကြပြာကတစ်ဆင့်ပဲပြန်လဲလွှင့်ထုတ်ရတာဖြစ်တယ်။ပြန်လဲစစ်ထုတ်ယူခြင်းအဆင့်ဟာကြပြာရေးသားခြင်းရဲ့အဆင့်ဖြစ်တယ်။အဲ့ဒီအဆင့်မှာကြပြာဆရာကရွေးချယ်မှုတွေကိုပြုလုပ်တာဖြစ်တယ်။အချို့သောကြပြာဆရာတွေကနိုင်ငံရေးနဲ့လူမှုရေးဆိုင်ရာနာကျင်းမှုကိုမိမိကြပြာရဲ့အဓိကအာရုံအဖြစ်ရွေးချယ်ကောင်းရွေးချယ်မယ်။တာဦးရဲ့ကြပြားတွေမှာတော့လူမှုရေးအတွေ့အကြုံကိုပုံဖော်ရမှာသူ့ရဲ့ခံစားမှုကိုအသာပေးပုံဖော်ဖို့ထက်သူ့ကြားတဲ့အတန်နဲ့မြင်တဲ့အရုပ်တွေကိုဇာတ်ကြောင်းဖွဲ့ပြီးပြန်လဲပြောပြဖို့ပို့ပြီးအသံခဲ့ပုံရပါတယ်နိုင်ငံရေးအဖြစ်အပျက်ကြီးကြီးမားမားတွေထက်သူ့နဲ့ထိဆက်သူမိသားစုအကြောင်းပတ်ဝန်းကျင်ကလူတွေအကြောင်းရှားသည့်ဆက်ဝင်းနဲ့အတူလိုက်ပါနေထိုင်သောဘဝတွေအကြောင်းစရာတွေကိုအယောင်ကြည်လင်မှုတစ်ခုနဲ့ပြန်လဲပြော့ပြတာဖြစ်တယ်။ဒီတော့ရက်ွက်ထဲကအုတ်ခုံလိုအရာတွေကက်ဆက်တိတ်ခွေတွေပြီးတော့သူလိုငါလိုနေထိုင်ဖြတ်တန်းသူတွေဖြစ်တဲ့အိမ်နာကကြံကြောင်းကွယ်လွန်သူကိုတန်းဝင်းမောင်အေမင်းအိုက်ဆန်ကျော်ဦးအောင်သက်တဲ့စားတဲ့လူတွေအရာဝတ္ထုတွေအကြောင်းကိုကျွန်တော်တို့ဖတ်ကြရတယ်။တချို့အသေးဆုံးသွားကြတယ်။တချို့ပျောက်ဆုံးသွားတယ်။တချို့ကိုအခုထိလူတွေအမတ်ရနေသေးပြီ။တချို့ကိုတော့ဒီလိုပဲမေ့မေ့ပျောက်ပျောက်။မက်ဆီကန်စာရေးဆရာကာလိုဖွန်တက်စ် yes ဝတ္ထုတွေကဇာတ်ကောင်းတွေလိုပဲကို့စွန်စားကန်းနဲ့ကို့ချေကွဲမှုနဲ့ကိုကိုတာယာမှုနဲ့ကိုတ
ตาอู้กับยาเรียดีกว่าอันเนี่ยตาราการอเต็งเงยตัวบัวเรียไอยาเวทุเรียพี่ยาดีกว่าโยเชนสวามมาดันเดนนายเจนไอ้กาเดเซนสาพัดตัวเย่กูไว้ด้วยจงเน่เชยเซมูปิวนายเจนพี่เจตัวต้องเซ่พอบยาทาร์ไอยาเวทุเรียอันเดซี่กิซาลีเรียฮะสาพัดตัวเย่แม่ยันบุกเลเรียกูอันตาอายาลาทีเรียข้ามาสาพัดตัวกูรายงานเลย มิมี่ด้วยจงกูเปลี่ยนเลยด้วยดอกเจ้าอาเพ่อันนี้พอพัชชูนายเนี่ยตาวเย่ชีตาบงฮะอยากกวดเหงาลูเร่จังเปียวเปียเจ้าอาเพ่คิดดูกูลงกูเปียวเปียตัวรามิวเว่ยอีรันไลน์เตยโยเชนเว่ยโรเมเนียนไลน์เตยโยเชนเว่ยเจ้าอยากไกลด้วยมุมิวกูอเมียเซบาร์เลยอสุวาไลน์เตยมาบ่าวเนี่ยโยเชนพันธุ์ดูเร่ฮะโชว์ทัวร์ในงานยี่ รู้มั้ยเจ้าอย่างไรกูตามันรู้เรื่องนี้เสร็จเพราะว่าพี่เบียร์ดูการเดินเส้นพี่ตาเกเรในงานยี่ยาพี่ในมือจิ้งมาเลยในงานด้วยพี่ดาโมเลยเส้นทางกี่สาวกูไกลด้วยยามาอะคือรู้ใจกูเปียในเจ้าอาตาเจ้าคือพี่เสียเลยแต่เช่นนี้มาเวจิสุดูฮะมิมี่กูไว้ด้วยจงเนี่ยเส้นบีจิสุกุนตงตาคุนอันนี้พอกันยาเลย ตาอูฮาเล่ตู้เย่กับยาเรม่าอันดูนี่แหละมิวกูต้องเสียทาร์เรลูเทมีมีบาร์เร่ตามันรู้ทาร์เรเนี่ยเส้นพวกกูมาดันเดินเจ้าฮะพิวโรกรีซีล้วนโมมุกเกนเชนนายบีลูเรย์ปงด้วยจงปงคันซาตีเซโดกูมาดันเดินทาร์เรตบอพิลาร์เร่ดีลูเอเยตาร์เรนูเปียญาเลียเร่ฮะอันนั้นก็มาเยจีเรตไม่ใช่ยาเยตาร์เรพิลาร์เลยไหม นั่นจีเรียอเมริกันสายเสียแต่จูโกอปาเวแอฟริกันสายเสียเรียฮะมิมิโอเย่เนี่ยเป็นบัวด้วยจงเนโกเบวิธูอพีพันดียีตาลาจายามาเลยตุโรเย่ในไงยีลูมูเย่ด้วยจงเนโกมิมิโกรันเปลี่ยนเลยเปียวโซยีตาบูอาโตลาจาเจนพี่เจจันนี่อพีสายดูฮะทำไมงูมาดันเดนดูพี่ลาเร ปัญญาเยสัยยาสาวเนี่ยพิวโรเกรสเนตด้วยพิซิมูริโกจอลวาปีมาดันเดนลานายนาพี่เจคันนี้เขามาไม่ไม่สัยยาอนุปัญญาเนี่ยมโนตาเบียโกปองซาทาร์เรฟิสเซอร์เอสออโตรอปอลจิสุราเลเจเจเปียนเปียนพี่ลาเรท่านี้ได้ยินอะไรบ่าวเอ็มตุนี่เนี่ยลูกเพื่อสิริเอ็ตไม่ด้วยจงเนโก แล้วเขาโน้กูรายเย่ป่าวเอ็มเน่มาดันเดินทารามิวพี่บาร์เลยตาวเย่กับยาเรียคิดบอกกับยาเย่เส้นลาเชิดามุแล้วเจ้างานนี้ป้อทลาเลยกับยาเรียบาร์เลยคิดบอกกับยาเย่เป็นมาเสียไปหน่วยพี่เจอเด็กกูไกลด้วยเจคิดบอกกับยามาต้องใช้เลือดชีเดอุปสรรคเรื่องอะไรอาจารย์ดีไซน์หน่วยกันเลยเด็กกูไกลด้วยยามาเท่าแบนพี่บาร์เลย เนี่ยเส้นบัวกูมาดันเดินเจนลูมูเย่ด้วยจงกูพอทูเจนซาลาเรกูปิวโลบาร์เลยเอ็ดลูปิวโลยามาตาอูอันนี้เนี่ยเป็นลูโลกไก่สาวยอดเลสรากูอันเดงเงยตงแต่ลีลาจีเจนเบพี่บาร์เลยกับยาเก่าเจนอเมจเลทเทจ้าโซลีกูมาในมันตีเบเม เมมเบอร์การ์เน่ลาเมนจีลองเจตัตทาร์เรอเปียเพียแค่ยังอาโกเป้ที่ดูข้าโกเมนจูปูลาโมจะโชว์ดูเอโกโรโกโรมีบาเรซีปาเซปูแรงกษัตริย์เมลีล็อกกี้ลูบาวมาเซเชียสันนลาหน้าท้องสังอาเก้าเซอแมนเน่มันแค่เคนจะจ่าอาลงง งามมากจีบีบีเมื่อเย่ฮะเลี้ยงส่งไหมโมเย่เนี่ยจะพี่พี่เปล่าส่งกูกูลงลงชามาด้วยหรอกนั่นแสดงเนี่ยชาวลานั่นทางสักคนเก้าเจ็ดแมตต์ตัวเว้นไปเนี่ยพัลล่าสาวกูไปไหนดอกสามยานาสะดงอาสาจังเดียวอ่ะเปลี่ยงกูถอดตัวร่างอาดีเลยอาจจะเล่นส่งเล่นที่จ้าจ้าสุดดาวเอง
叫动我阿罗妈给家。一路查他的配合水吗？但你呢变快也没说过咯，第二波。哎呀，阿库么皮肤流泪嘞？超越困难啦，那场是困难。高在阿曼里，无乌么家个？第一铺里有老昂半米塑料嘞，用家也拉呗。欧洲哪个么面部咯？这苦苦的地茶铁定路下的路天价。托把包梦汉堡嘎苏拉的开始让我铺路喷他冲的马嘎哇啦片呢。都路对老哈都将都摊比。耶稣庙的小小那间。路里几人把路门来没了。刚来啊路几路门没没。里里大人小家的开嘎。等你咯，地茶包绕喇嘛路中华家。三月半立马偷家人生的锅，脑路里也不会配不全给巴来的。没有我们家给，一边那个心情都没有。三月里啦，那趟时空。高在阿曼啊，一面拉拉没巴子。第三喇嘛尼亚那边。这啥是比啦？你打烂嘛？你打那边？你打是比啦？这那个比罗打烂嘛？苏比没？大大呀呀，漂亮呀嘞！你这个来求一路下，看明你的昂谁的那嘛哟？这该被谁的那里爱托你比啦？看明的也没输人家哟？这该被没输人家了不得啦？阿米娜玛瑞哈，真老肉骨的贴钱年代了。阿米娜玛瑞哈，真老肉骨的那比的那奥可罗，像白爷，像干爷，阿啥的撇，阿啥的撇哈，干干爷就罗，干大爷啦，干大爷啦的。南美瑞个真老骨美的。这个母婆来牛头表演苏道美那也巧了那趟时空高在阿妈巧干西门呀妈咪飘奶牛打奶吃的妈咪有泪撇拉的带到我的妈咪吃呀我爱的肉眼塞表了我可以为我黑嘎空家穆家黑点瑞，一只瑞，都不然没车个，妈咪就表露嘞。我爱买车提拉家嘞，哪一面玩嘛？谁人乱哦？我如阿龙飘奶泡沫嘛？穆家黑点瑞，一只瑞，我的我克里瑞。那是事业困难啦，那趟失巧。高在阿妈困内，我蒙布，我蒙布个蒙片拉嘞。闹到我看那嘞时阵，蒙个的我片拉嘞。阿苦咯，我哈透露都，公婆来也露大。我蒙布个蒙里个的先，阿妈比都呢十多路，我蒙布个我压嘞。第二特提，十九月超辣，那趟十七。高人阿妈是，但有人记得崩蛋瑞。雷亚莫烂他的特别傻哥，阿妈妈没不。阿爹背他的特卡妈，你你的阿咋子？高人阿妈个都个考到没数啦，没得加班不？雷你的半个姐姐对吗？安吉口毛尼亚的开大生命路，高奶奶咪咕的路路使用转吗？毛班的只勇敢尼亚多，老大比度命，老大比度命，受人杀大哈，我来泡蘑菇，大路莫变呢。这嘎嘎的声，一秒手头蛋糕少你的那边，这嘎嘎的声。一边拉马西，同意眼里的迷糊味。
တကားကတဆင့်နေ့စဉ်လေ့ကျင့်နေရသောသင်ခန်းစာများငါ့ကောင်းကိုဖြတ်ခုတ်သွားတဲ့ရှင်မြန်ရေပန်းဟာမိုးကိုလှမ်းဆွဲလို့ရေပိုက်ပြင်းသမားလဲမြေအောက်ရေတကားဝစီမရောက်နိုင်ကိုတငါလဲသူ့ပိုက်ကုန်းကိုအစ်စ်ပြင်းမရက်နိုင်တော့နေတော်ထဲမှာဘုံသံတွေဖြည်းဖြည်းချင်းခြိတက်လာနေကြငါတို့အိမ်တွေကိုအရက်တစ်ပါးစီရွှေ့ပြောင်းပေးဖို့ပေါ့25ရက်တလ2019ကောင်းစဉ်အမှတ်9စာမတက်သူများအသင်ပင်လယ်ဟာစာမတက်တော့သူဝက်ဝက်ယူသွားတဲ့နေမင်းဟာနေစဉ်ပျောက်ရှာရမြဲဒီလိုပဲလာကလည်းစာမတက်တော့သူ့အလင်းပျောက်ကိုရှာဖို့တဲ့ပင်လေကိုမကြာခဏဆွဲငင်ရရှာတယ်နေကရောဘာထူးလို့လဲကဘာကိုဟိုဘက်တစ်ချမ်းဒီဘက်တစ်ချမ်းနေစဉ်စောင့်ကြည့်နေပေမဲ့အခုထိအပြေမတွေ့သေးဒီလိုပဲကိုရိုးနဲ့မြေကဘာအခုထက်ထိအမောခံလှက်ပတ်နေရုံလေ14ရက်6လ2019ခေါင်းစဉ်အမှတ်10တောင်ပြင်မှာတဲအထက်ထက်တစ်တီတလုံးရဲ့ဇာပနာကိုမြေမှာမြုပ်နှံတော့တစ်ပင်ကလေးပေါက်လာမှာတစ်ပင်ကလေးရဲ့မြင်ကွင်းမှာဥတုရာသီအလီလီဘာကိုမှမတောင်းဆိုပါပဲနှွေမိုးဆောင်ကိုရခဲ့တာလဲအမြတ်ပဲမဟုတ်လားအမြတ်ပဲမဟုတ်လားပန်းပွင့်ကလေးထံကရနံ့ကိုချွတ်ယူပျော်ရွှင်မှုကိုဖန်ပလင်းနဲ့ပိတ်လောင်တော့သူ့မရဲ့ရည်တမ်းမှာလေရင်ဟာဘာကြောင့်အလောတကြီးပြန်တန်းသွားပါလဲဘာကြောင့်အလောတကြီးပြန်တန်းသွားပါလဲဆိုတဲ့ရုပ်ကျွင်းဟာတနေ့နေ့တစ်ချိန်ချင်းတဲ့ပွင့်ကလေးအဖြစ်နဲ့ပြန်လာမှာပါတဲ့ပြန်လာမှာပါဆိုရဲစိတ်ကိုနဲ့တောင်မြင်မှာရက်ဆောင်ရည်စူးခဲ့ရသောနှစ်များနှစ်များမှာနေအောင်ရဲ့ရနံ့ကိုကြာတိရတစ်တီတလုံးရဲ့ဇာပနာမှာ23ရက်6လ2019ခေါင်းစဉ်အမှတ်17ဥပတမြင်ချင်းကြောင့်လဲလူသေးတယ်ဒီလိုမျိုးလူကြောင့်လဲချင်းနေသေးရတာပါပဲဖြစ်စဉ်ဟာမဖြစ်ခင်ကတည်းကဖြစ်ခဲ့ပြီးတော့အတွေ့အမြင်အယူအဆတီဗီဖွင့်ပြီးတီဗီပိတ်တယ်လို့သာသတင်းဟာလေမှာတန်လန်းညော်စီစဉ်တင်ဆက်သူများကိုကြော်လွှားခြံထားလို့မရဒီလိုမျိုးငါတို့စခဲ့ကခဲ့ခြခဲ့ရာကဘာဟာအလွန်ပုပါတယ်ကဘာဟာအလွန်ပုပြီးအလွန်ပေရှည်တဲ့ဝင်တပါလို့အလွန်လဲစိတ်များရဒါကြောင့်ပဲစိတ်ဝင်စားစရာဒါကြောင့်ပဲအထက်ထက်အခါခါစူးစားခဲ့ရတာမဟုတ်လားဘာပဲဖြစ်ဖြစ်တတ်ထားတာကောင်းပါတယ်လူတတ်တာပဲဖြစ်ဖြစ်အလောင်းဖြောက်တာပဲဖြစ်ဖြစ်21ရက်2လ2016ခေါင်းစဉ်အမှတ်12ဖြေစေရာပေါင်းမုံပလိမ့်မဲရှိတယ်အချာတို့ဆက်တွဲဖက်စရာဘာမှမရှိဘာမှမရှိဆိုပေမဲ့ပေါင်းမုံတော့ရှိနေသေးတာပဲဒီတော့သူ့ကိုသုံးပိုင်းပိုင်းပြီးတပိုင်းကိုအလဲမှာညက်ထားတခြားဆလတ်ရွက်တို့ဆော့တို့အသားတို့မရှိပေမဲ့ပေါင်းမုံရဲ့အလဲမှာပေါင်းမုံအသားလွာလေးရှိနေသေးတာပဲသူဟာခရင်လိုချိလိုအဲ့ဒီအနေထိုင်နေတဲ့စိတ်ကျဉ်တဲ့နေမှုကိုလှုပ်နှိုးနိုင်ဖို့အတွက်ပေါင်းနဲ့မုံကြားတဲ့နေသားတခြားဖြစ်အောင်တိုးဝင်ဒါဟာစိတ်ဝင်စားစရာကောင်းပါတယ်ကြည်ဇာနဲ့အသက်ကြာပေါင်းကူပေးထားတဲ့တေမှုတေခင်လိုပါပဲနောက်တစ်ချက်က
စမလားမစဘူးလားအဲ့ရွေးချယ်ရမှုလဲအပြည့်အဝရှိနေသေးတယ်ဆိုပါတော့ဒီပေါင်မုံကိုကောင်းစဉ်အမှတ်73ဝမ်းနေဖွယ်ရာအယောင်ဆိုင်အဝေးကိုဘလောက်ထိငေးလို့ရပါသလဲအတိတ်ကိုဘလောက်ထိပြန်လို့ရပါသလဲမဆိုစလောက်ခေါင်းကိုထိသွားတာပါအဲ့ဒါတကယ်တေးတေးလေးသူများတွေတွေ့ရင်ရေတောင်ရေပြေးကြမယ်ထင်နေတယ်နိုင်ရန်ကိုမိရင်သူပြောတယ်ဖြတ်လိုက်ရတဲ့ညာဘက်လက်ကိုဝှက်ရင်သူပြောတယ်အခုတော့ကိုယူလာတဲ့ဘာမဟုတ်ညာမဟုတ်ပန်းစီလေးကိုပွေပိုင်လို့သူမအိတ်ခင်အထက်ထက်မားနေသေးအိတ်ရေးမပြတ်စင်တဲ့ဒီရက်ပိုင်းအတွင်းအေးလိမ့်မယ်တဲ့မကြသေးမီကတီဆောက်လိုက်တဲ့ဟန်ဂေရီနယ်စပ်တတိုင်းဟာလက်ရဝါဒီဟန်ဂေရီအစိုးရရဲ့ရွှေ့ပြောင်းအခြေချသူတွေကိုဟန်တာဖို့လှုံ့ဆော်ချက်တစ်ခုပါပဲဟန်ဂေရီဟာယခုနှစ်အတွင်းစံချိန်တင်အဖြစ်ခိုလုံခွေးလျှောက်ထားမှု8000ကိုလက်ခံရရှိခဲ့ပါတယ်အဲဒီနောက်ဆာဘီယာနဲ့ထိစပ်နေတဲ့နယ်စပ်မိုင်း130တလျှောက်ချန်စီယိုတိုင်းကိုဇူလိုင်လအတွင်းကစတဲ့တီဆောက်ခဲ့တဲ့သူရည်တဲ့အချီလုံးနဲ့ကျွန်တော်ပျော်ရွှင်မှုကိုကြိုးလိုရင်ငင်ခဲ့ပါပြီကျွန်တော်စာပရိသာဝမ်းထဲဖွယ်ရအယောင်ဆိုင်လေးတဲ့သူ့ပင်သက်ကိုမီးလိုရှိုက်ဖို့ပြီးပါပြီကျွန်တော်တို့ဟာအမုံအမွားဖုံငယ်ငယ်လေးနှစ်ဆလိုဒီဘက်ဘဝကံကခွာပြီးခဲ့ပါပြီကာအက်စီဒန့်ဖြစ်ဒုက္ခကိုသူသိမှာဆိုတာနဲ့အိမ်မက်လို့ရုံအောင်ညာထားရ15ရက်9လ2015ကောင်းစဉ်အမှတ်14ရုပ်တူကဘာမှစကားမစိုးလောက်ကိုလက်ကလေးနဲ့ကွယ်ပြီးလောက်ကွယ်ပြီးလို့သူကပြောတယ်နောက်တော့ကက်ဆက်တိတ်ခွေရဲကနေသူမကြိုက်တဲ့သချင်ကိုဖြတ်ထုတ်ပြီးတိတ်နဲ့ပြန်ဆက်စိတ်ရှည်လက်ရှည်ငါတို့ငငယ်ကအေဂရစ်ပင်မှာအေဂရစ်ပန်းတွေပွင့်လို့အခုလဲပွင့်လို့ည9နာရီဆိုဆက်ချုပ်ဆိုင်ရှိသွားပြီးတမ်ပလက်ထိုင်ကုန်ပေါ်ထွေးနေတဲ့ဘာဖိုးလေးကိုစားပြီးပြီလားသွားမေးကြဘာဖိုးလေးကဘာပြန်ပြောတယ်မှတ်တလေတဲ့ဝန်တီယံပေါ်တင်းနေတဲ့ဖုံကိုရိုက်ထုတ်ပြီးကောင်းငင်ကကြဲကလေးတွေကိုနေရာချဟိုးမှတွေ့ရွေခက်လက်လက်ကလေးပြေးနေတာအဲ့ဒါဂျိုရုဆိုတာပေါ့ဒီရပိုင်းအေးတယ်အဖွားရဲ့နတ်သမီးမိချစ်ဘူးလေးရဲ့မှာတော့နှင်းကြရတယ်တဲ့ကိုပြစ်ပေါ်ကိုတပိုင်းလှဲချရင်ရုပ်တုကဘာမှမပြောဘူးရုပ်တုစောင့်တဲ့လူကဆူတယ်မနှက်ခင်းတွေဟာအရင်တိုင်းဖားဖို့ကမိလို့ငါတို့အိမ်တွင်းရေးကိုလှိုက်စားနေတော့မယ်ဒါပေမဲ့တနေ့ရွှေပြစ်လာမှာပါတဲ့စိတ်ရှည်လက်ရှည်အင်ဂျီလက်ကိုခောက်တင်ရင်ငါအပြူစားခံလိုက်ရတာသိလားလွန်ခဲ့တဲ့73နှစ်အခုလိုလကွယ်ညာမျိုးမှာဘာဖိုးလေးကဘာပြောတယ်မှတ်တလဲဒီအချိန်မှာမစားရသေးရင်ဘယ်အချိန်သွားစားမလဲကွာတဲ့အဲ့ဒါနေတိုင်းစက်ချုပ်ဆိုင်ရှိကအေဂရစ်ပင်အောင်မှာငါတို့ကြားနာခဲ့ရတဲ့တရားဒါနဲ့ငါအပြူစားခံလိုက်ရတာသိသလားတဲ့လူချေတိတ်တိတ်ကောင်းငင်ကကြဲကလေးတွေအိတ်ဆက်ချင်းလကိုလက်ကလေးနဲ့꿰ရင်သူကပြောပါတယ်လ꿰ခဲ့ပြီတဲ့ငါရဲ့2လ2016ကောင်းစဉ်အမှတ်15ခရုတွေမှာအရာတစ်ခုကိုစိတ်ကူးနဲ့အိမ်မက်မှတ်နိုင်တယ်ဆိုရင်
အဲ့ဒါကိုအကောင့်ထဲပေါ်နိုင်နေတယ်ဝေါ်တာဒစ္စနီကပြောတယ်အခုတော့သူဖြည်းဖြည်းချင်းလှမ်းနေနိုင်သေးတယ်လို့ကြမ်းမြင်စီအာယူလို့ပေါ့သူ့လက်ထဲမှာကလေးကိုပိုက်လို့တဝိုင်းပြီးတဝိုင်းဖြည်းဖြည်းမှန်မှန်သူဘာမှမစားရသေးတာမနဲ့ကလေးကပါတယ်အခု3နာရီလမ်းစီမှာငိမ့်လို့တိတ်လို့ကိုသာသူ့အစာအိမ်ထဲမှာဆိုဘလို့တွေးရမလဲအခုတော့သူဖြည်းဖြည်းချင်းလှမ်းနေနိုင်သေးတယ်ဒီဘက်ကနေဟိုဘက်ဝိုင်းစီသူအဆင်မပြေဘူးသူ့ဒုက္ခကသူ့ခန္ဓာဝန်ထက်ပိုမိုလေးလံနေတဲ့တဲ့အခုထိတော့ကလေးကိုသူ့ပိုက်ထားနိုင်စေပဲသူ့စီပေးကမ်းရရောတဲ့အကျွေးတချို့ကိုလက်ခံရယူနိုင်စေပဲဟိုဘဲဝိုင်းကနေအခြားတစ်ဖက်အခုကို့ဝိုင်းနဲ့ဖြည်းဖြည်းချင်းနီးကပ်လာနေတယ်တချို့အကျွေးမပါဘူးပြောတယ်တချို့ကသွားပါအောင်ပြတယ်တကယ်လို့ကိုစီရောက်လာရင်ဘယ်လိုစကားဆိုရမလဲထိုင်းနေရင်ကိုလက်တွေအေးဆက်တုံရင်သူအဆင်မပြေဘူးဆိုတာကိုကိုသိနေတာပဲတွေ့ရင်တွေ့ရင်ကိုဇောချွေးပြန်လာတယ်ဖြည်းဖြည်းချင်းစက္ကန့်တစ်ခုချင်းကိုအဆင်မပြေဘူးဆိုတာကိုသူသိမှသိပါမလားဖျားသခင်ခရုတွေမှာဖျားသခင်ဆိုတာရှိပါသလား21ရက်9လ2015ဟုတ်ကဲ့ပါရှင်အခုဖတ်ပြခဲ့တာကတော့ဆရာသားဦးရဲ့ကိုရေးကိုရာကျိတ်မှန်မင်းဆိုတဲ့ကဗျာစာအုပ်ထဲကလက်ထပ်ကြဆိုလေမနှက်ခင်တစဝင်ပါတဲ့နေ့မိုးဦးမကြခင်အိမ်မက်လာလာမက်ပါစေကံစီမန်ရာမန်မီငါမုံဘူးတန်ရောစင်ကြီးရဲ့ပုံသံတွေစာမတက်သူများအတင်တောင်ပြင်မှာတဲအထက်ထက်ဥပယ်တမင်းဖြေစေရာဝမ်းနေဖွယ်ရာအယောင်ဆိုင်ရုပ်တုကဘာစကားမှမဆိုခရုတွေမှာစတဲ့ကဗျာ15ပုဒ်ကိုဖတ်ခဲ့တာဖြစ်ပါတယ်နောက်ထပ်အပိုင်းတွေမှာပြန်ဆုံပါမယ်ရှင်။နားဆင်ပေးခဲ့သူတို့တယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်။